ဘုရားရှင်နဲ့ ဦးတွေ့ဘူးတယ်။ ဒါမှမဟုတ် ဘုရားရှင်နဲ့ ၄ဒီတော်တွေ ၅ဒီတော်တွေ ၄ဒီတော်တွေနဲ့ သူတို့ပူဇော်ခဲ့ကြဘူးတယ်။ သူတို့ပါရမီဖြည့်ဖို့ဆိုရင် အချက်နှစ်ချက်လိုအပ်တယ်။ အခုကကောင်းမှုကုသိုလ်ကြီးကြီးမားမားရှိဖို့လိုတယ်။ နောက်တစ်ခုကတော့သူတို့ရဲ့စံကြောင်း နိဗ္ဗာန်ရောက်ခြင်းနဲ့စံကြောင်း ဒီနေ့ပြောတော့ဘုရားဖြစ်ရှင်တဲ့အက္ခတောကမဟာတောကဖြစ်ရှင်တဲ့ဆိုတဲ့ဒီဆန္ဒမျိုးရှိဖို့လိုတယ်။အဲ့တော့ကုသိုလ်ကောင်းမှုကြီးကြီးမားမားဖြစ်ဖို့ဆိုတာဘုရားရှင်အမိပြုပြီးဖြစ်ရတာ။အက္ခတောကရမဟာတောကရရဲ့အစာဆုံးမျိုးစေ့ကိုလိုက်ကြည့်လိုက်ဘုရားရှင်နဲ့ဆက်ဆက်တယ်။ပြောမို့ဘုရားရှင်ရဲ့နေဒီတော်တွေစသဖြင့်ဓာတ်တော်တွေဒီလိုတွေနဲ့ဆက်ဆက်ဘယ်လိုမျိုးပြုကောင
ာတဲ့ကုသိုလ်တွေဖြစ်ရတယ်။ကြီးမားတဲ့ကုသိုလ်လည်းရှိတယ်။ဖြစ်ရှင်တဲ့ဆန္ဒလည်းရှိတယ်ဆိုရင်အက္ခတောကမာနာကဘယ်လိုဘဝတွေရရှိတာလဲဖြစ်ပါ။အဲကြောင့်မလို့လောကမှာဘုရားရှင်ဝတ်တုံပေါ်ပေါက်ခြင်းသည်ဆန္ဒခြင်းရဲ့အကြောင်းဒီကုလည်းပဲတရားနဲ့တူပါတန်ခါတော်တွေကိုမျိုးမျိုးပူဇော်ကြ။အဲပါဏိနဲ့ပူဇော်တယ်ဝေဟဝိဇ္ဇလုပ်ပြီးတော့ပူဇော်တယ်အဲဒီချာလိုမရှိရမျိုးမျိုးနဲ့ပူဇော်ရတယ်ဆိုတာဒီလိုကုသိုလ်ကောင်းမှုတွေကြီးကြီးမားမားရှိဖို့ကုသိုလ်ရှိတဲ့လူတွေပဲဘုန်းကြီးလို့ရကုသိုလ်ရှိတဲ့လူတွေပဲတကောကြီးလို့ရအဲဘုန်းကြီးတကောကြီးတဲ့လူတွေပဲကိုလှုပ်ရှင်တာကိုလုံးလို့ရတာကိုဖြစ်ရှင်တာကိုဖြစ်လို့ရဘုန်းကောင်မကြီးဘူးဆိုရင်တော့ဖြစ်ရှင်တာဖြစ်လို့မရအဲ့တော့ကုသိုလ်ကောင်းမှုတွေကြီးဖို့ဆိုရင်ဘုရားရှင်ပြည့်ပြုပြီးတော့ဖြစ်ရတယ်ဒါကြောင့်မလို့ဘုရားရှင်ဆိုတာဘုရားရှင်လောကမှာပွင့်ထွန်းပေါ်ပေါက်ခြင်းဟာချမ်းသာခြင်းရဲ့အကြောင်းပဲအဲနောက်တစ်ခုကဒုက္ခံတ္တဓမ္မတဝနပြုတော်ကောင်းတရားကိုနာကြားရခြင်းသည်ချမ်းသာခြင်းရဲ့အကြောင်းအဲလောကမှာမသူတော်တရားတွေကြီးပွားပြီဆိုရင်လူတွေစင်းရဲအောင်အားလုံးတကယ်အကြောင်းကျိုးတွေနဲ့သူဟောလာတဲ့တရားတွေဟာပြောင်းမြန်နော်တကယ်ရှိတဲ့အကြောင်းမျိုးကတစ်မျိုးအဲသူတို့ထင်နေတဲ့မြင်နေတဲ့အကြောင်းမျိုးကတစ်မျိုးဆိုလို့ရှိရင်အဲဒါများဆင်းရဲမှုပဲဖြစ်တယ်ချမ်းသာခြင်းရဲ့အကြောင်းမဖြစ်ဘူးဘုရားရှင်ရဲ့တရားမှာတော့ဒီလိုမဟုတ်ဘူးတက္ကလောဘဝနာဓမ္မောမြတ်စွာဘုရားရှင်ဟာတရားတော်ကိုကောင်းကောင်းဟောတာလေကောင်းစွာဟောတာမကောင်းသဖြင့်ဟောတာတော့မဟုတ်ဘူးကောင်းစွာဟောတာလေဆိုတာဒီတရားဟာအပြည့်ရှိတယ်ဆိုရင်တကယ်ကိုအပြည့်ရှိတာတို့တတ္ထာအပြည့်ရှိတယ်တို့ဇာကုရာအပြည့်ရှိတယ်ဆိုတကယ်ကိုအပြည့်ရှိပြည့်မရှိဘဲမဖြစ်အဲထို့တူပဲလူဒါနလူမြင်အကျိုးကြီးတယ်သီလစောင့်တည်ရင်အကျိုးကြီးတယ်သမထဘာဝနာတွေပွားရင်ဉာဏ်ဉာဏ်ပြီမြမပြီရောက်နိုင်တယ်ဝိပဿနာဘာဝနာပွားလို့ရှိရင်မဂ္ဂနိဗ္ဗာန်ရောက်နိုင်တယ်ဆိုတာဟောရာကလည်းဒီလိုပဲတကယ်အဖြစ်တက်တာလည်းဒီလိုအဲကြောင့်မလို့ဒီတရားကိုသက္ကတော်ဘဂဝါဒာဓမ္မောမြတ်စွာဘုရားရှင်ဟာဒီတရားကိုကောင်းကောင်းမွန်မွန်ဟောတာလေအဲကြောင့်မလို့အကြောင်းကျိုးမှန်တဲ့ဒီတရားတွေကိုနာကြားရခြင်းဟာချမ်းသာခြင်းရဲ့အကြောင်းအဲတော့ဘုရားဘာဖြစ်ခြင်းလဲတရားဖြစ်ခြင်းမဖြစ်လို့ရအဲကတော့ကမဟာတောင်ကဖြစ်ခြင်းလည်းဖြစ်လို့ရပါတယ်ဝိဒါကာလုံနတ်ပြရောက်ခြင်းနဲ့ဆိုရင်ဒီပါးတွေလောက်သွားနေရှိတာအဲကိုမာကတရားမင်းကြီးပါကြောင့်ဖြစ်တယ်ဒါရယ်လည်းရှိတယ်ဒါကြောင့်မလို့သူတော်ကောင်းတရားသာနာကြတာသူတော်ကောင်းတရားနာကြရခြင်းသည်ချမ်းသာခြင်းရဲ့အကြောင်းအဲသူတော်ကောင်းတရားနာကြတော့အယူကောင်းအယူမှန်ရှိအယူဝါဒမှန်တယ်အယူဝါဒမှန်တဲ့လူတယောက်ရဲ့အတွေ့အကြုံလည်းမှန်တယ်ပြောဆိုပါလဲမှန်တယ်လုံးတဲ့ဟာရလဲမှန်တယ်ပေါ့ချိုတဲ့အချိုအတိပြည့်တဲ့အစ်စ်ကိုဆိုင်အရာရာချိုသွားမှာညောစာရာချိုသွားမှာပဲကိုလောင်းပေးတဲ့ရေရာချိုသွားမှာဘာလို့လဲဆိုလို့ရှိရင်အဲချိုတဲ့အပြီးကိုဖြစ်ပွားနေတဲ့အစ်စ်ကိုဆိုင်လို့မျိုးစင်ကကောင်းလို့အဲမျိုးစင်ကောင်းလို့ရှိရင်တော့အရာရာချိုတဲ့အကျိုးချိုတဲ့အသည့်ပွင့်ရအောင်အဲလိုလိုပဲခါတဲ့အစ်စ်ဆိုင်နေဆိုလို့ရှိရင်
ခရဲစေဝါဘေတောပနဲ့မယောတာရေရေအဲ့ဒါတွေအကုန်လုံးမှာတော့ခါသွားမှာပဲဘာလို့တော့မျိုးစိတ်ကခါတဲ့မျိုးစိတ်ဖြစ်တို့လူပဲလူတယောက်နမောတ္တဝါရေယူကောင်းယူမှန်ရှိပြီဆိုရင်တော့သူဉာဏ်နဲ့တွေ့ဉာဏ်မှန်ကန်တယ်သူပြောတဲ့ပြောဆိုတာမှန်မှန်ကန်ကန်ဖြစ်တို့လုပ်တဲ့အလုပ်ကမှန်မှန်ကန်ကန်ဖြစ်တယ်ဒါကြောင့်မို့လို့တရားနာခြင်းအားဖြင့်ယူမှန်မရရှိတယ်ယူမှန်မရရှိခြင်းအားဖြင့်အရာရာဟာချုပ်မြိန်တဲ့မျိုးစိတ်ကိုဖြစ်ရတယ်ဒါကြောင့်မို့လို့ဒုက္ကံတ္တဓမ္မသဝနသူတော်ကောင်းတရားကိုနာကြားရခြင်းဟာဆန္ဒခြင်းရဲ့အကြောင်းဖြစ်တယ်ပဲနောက်တစ်ခုဒုက္ခသံဃတ္တတာမဲ့ဤတံဃာရောဤညီညွတ်ခြင်းသည်ဆန္ဒခြင်းရဲ့အကြောင်းတံဃာညီညွတ်ဒီမှာဆန္ဒတံဃာမဟုတ်ပါဘူးဘယ်အဖွဲ့အစည်းမဆိုညီညွတ်နေမှာဆန္ဒညီညွတ်ဖို့ဆိုရင်ဘာလို့လဲဆိုရင်တံဃာဆိုတဲ့ပုဂ္ဂိုလ်ကိုနည်းနည်းလေ့လာကြည့်အောင်တံဃာဆိုတာအပေါင်းကိုပြောတာပေါင်းထားတဲ့အရာတစ်ခုကိုတံဃာလို့ခေါ်တယ်။ဘာနဲ့ပေါင်းတယ်လဲဆိုရင်အကျင့်သီလတွေနဲ့ပေါင်းထားတယ်။အယူဝါဒတွေနဲ့ပေါင်းထား။အဲတံဃာရဲ့အဖွဲ့အစည်းမှာအကျင့်သီလတိတိကျကျရှိ။ဇာလုံပြောတော့ဝိနည်းပိရိကလို့ပြောတယ်။ဘာတွေကျင့်ရမလဲ၊ဘာတွေမကျင့်ရဘူးဆိုတာပေါင်းထားတဲ့အရာတွေမဟုတ်ဘူး။လူတယောက်တံဃာအဖွဲ့အစည်းရဲ့ဝင်လာပြီဆိုရင်တရားတွေကကျင့်ရမယ်တရားတွေကမကျင့်အောင်အလေးအနက်အကုန်ရှိအဲ့တော့တဏ္ဍာမဖြစ်ပြီဆိုရင်ဒါကျင့်လို့ကျိုးစားအဲ့ဒါသီလတဏ္ဍာအားလုံးကဒီတိုင်းပဲကျင့်ကြဘုရားရှင်ပဲဖြစ်ဖြစ်ယန္တာပဲဖြစ်ဖြစ်သောတာပန်ပဲဖြစ်ဖြစ်အကုန်ကျင့်ရတယ်ပွာချတာကတော့ဘုရားရှင်ပုဂ္ဂိုလ်ကတခါတခါချိုးပေါက်မိရရှိချိုးပေါက်မိရင်လည်းချိုးပေါက်မိတရားတွေရောဆိုတော့အပြစ်ရှိအပြစ်အားတွေရောဆိုတော့ကုသအရိယာပုဂ္ဂိုလ်တွေကတော့ပြည့်ပြည့်နဲ့မချိုးပေါက်တော့ဒါတော့ဘောဒါကအကျင့်သီလနောက်တစ်ခုအယူဝါဒဘယ်အမှန်နဲ့ဘယ်အမှန်မှန်မှုဆိုတာကိုယ်ထင်တဲ့မြင်တဲ့အတိုင်းသွားရမှာမဟုတ်ဘူးမြတ်စွာဘုရားရှင်ဟောထားတဲ့လောက်တယ်ဆိုတာရှိတယ်မြတ်စွာဘုရားရှင်ဟောထားတဲ့ဘိဓမ္မာဆိုတာရှိဒါတွေကိုအယူဝါဒလို့ခေါ်တယ်အဲ့ဒီယူဝါဒတဏ္ဍာအလုံးမှာတူရမှာလေအထူးသဖြင့်အရိယာတဏ္ဍာတွေကတူကြဘုရားရှင်ပုဂ္ဂိုလ်တွေကတော့တူနိုင်ဖို့ကြိုးစားတယ်နော်တူဖို့ကြိုးစားအဲ့လိုယူသီလအဖြစ်ကောင်းစည်းထားတာကိုတန်ခါပေါ်ပါတယ်အဲဒီမှာလည်းဒကာရမတွေအနေနဲ့ဘုရားရှင်ရဲ့တပိသံကြီးတွေဖြစ်တဲ့အတိုင်းအဲငါတို့ရဲ့အကျင့်သီလဟာဘာလဲအဲ့ဒီအတိုင်းကျင့်ရငါတို့ရဲ့အယူဝါဒအတွေ့အကြုံဘယ်လိုရှိရမလဲဘုရားရှင်ရဲ့သင်ထားတဲ့တရားတွေအတိုင်းပဲယူရတယ်တရားတွေအတိုင်းပဲတွေးရတရားတွေအတိုင်းပဲနှလုံးသွင်းရအဲဒီလိုအကျင့်နေကျင့်ခဲ့ရင်အဲဒီလိုနှလုံးသွင်းမှုတွေရှိခဲ့လို့ရှိရင်အယူသီလတွေကအတိအကျရှိတဲ့အတွက်အချင်းချင်းညီညွတ်လို့ရတယ်အယူသီလအတိအကျမရှိဘူးဆိုရင်တော့အဲ့ဒါညီညွတ်လို့မရဘူးအဲ့ဒီအယူသီလတွေနဲ့ညီညွတ်နေခဲ့မှဆိုရင်တော့ဒုက္ခာတံကတ္တတာမဲ့ကြီးတံဃာတော်ရဲ့ညီညွတ်ခြင်းဟာချမ်းသာခြင်းရဲ့အကြောင်းဘုရားရှင်ဘုရားရှင်ဘုရားပေါင်းတို့ရဲ့ညီညွတ်ခြင်းဟာချမ်းသာခြင်းရဲ့အကြောင်းပဲအဲခုဒီမှာဆိုရင်ဒီရိတ်တာမှာဆိုရင်လူမျိုးမျိုးရှိတာအဲနိုင်ငံမျိုးမျိုးကလူမျိုးမျိုးနော်အဲဒါပဲမဲ့လို့လူမျိုးမျိုးဖြစ်ပေမဲ့လို့အဲသွေးမတော်သားမဆက်ပေမဲ့လို့အယူဝါဒတော့တူရတယ်အကျင့်သီလတူရအဲတူတဲ့အတွက်ညီညွတ်လို့ရတရားညွတ်တရားလို့လာတယ်တရားဥပ္ပတ္တိတရားကိုတော့အဲပူဇော်လေးဖို့ပဲရှိအပြည့်ပြောဖို့မရှိဘူးအဲဒီလိုဆိုရင်တော့ချမ်းသာခြင်းရဲ့အကြောင်းဖြစ်တယ်အဲနောက်တစ်ခုသမက်ကံတဘောတုခောညီညွတ်သူတို့ရဲ့အကျင့်ဟာချမ်းသာခြင်းရဲ့အကြောင်းဖြစ်တယ်ညီညွတ်ညွတ်နဲ့အဲဒါနကုသိုလ်ကောင်းမှုပြုရတယ်သီလစောင့်တည်ရတယ်တရားဘာဝနာအားထုတ်ကြတရားညို့တရားလူနာပြီးရအဲမိမိရဲ့လောဇန္တကိုဖိထားပြီးတော့ချတာပြီးတော့ဒေနုံမော်ရီရဲ့စန္ဒနဲ့နေဖို့ကြိုးစားကြတရားရှင်ရဲ့လက်ထက်မှာဒီလိုယဟန်နေရှိ
အဲကြောင့်မလို့ဘုရားရှင်ကဓမ္မကံဓမ္မတုကောညီညွတ်သူတို့ရဲ့ဒီလာခြင်းစဉ်ဓမ္မရိခြင်းစဉ်ပညာခြင်းစဉ်တွေဟာချမ်းသာခြင်းရဲ့အကြောင်းဖြစ်တယ်။အဲကြောင့်မလို့မြတ်စွာဘုရားရှင်ရဲ့ဒုက္ခလေးပါးတရားတော်ကိုနာကြားခြင်းကြံအားထုတ်နိုင်နေဖြစ်ပဲလူချမ်းသာနတ်ချမ်းသာဓမ္မချမ်းသာနိဗ္ဗာန်ချမ်းသာတွေကိုရရှိခံစားနိုင်တဲ့မြို့ကောင်းသာမြို့ကောင်းသမီးများဖြစ်ကြပါစေကုန်သတည်း။အာသ